ကုလသမဂနဲ့အာဆီယံနိုင်ငံတွေရဲ့လျှို့ရှုမှုကြောင့်အာနာသိန်းစစ်ကောင်စီကရပ်သားတွေကိုပြစ်မှတ်ထားတပ်ဖြတ်မှုတွေစက်တိုက်ကျူးလွန်ရေးနေတာဖြစ်ပြီးစစ်တပ်ကအုပ်ချုပ်ရေးမစိုးမိုးနိုင်တော့တဲ့နေရာတွေမှာအခုလိုတပ်ဖြတ်မှုတွေစက်တိုက်လှုပ်ဆောင်လာနိုင်တာကြောင့်လုံခြုံရေးသတင်းရှိဖို့သုံးသပ်တာတွေရှိနေပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်စကိုင်းနိုင်ငံတာကြီးကမ်
ပြင်းမဲ့ရဲသားတွေနဲ့ကလေးတွေအပါအဝင်စုစုပေါင်း100ကျော်တိစုံသွားခဲ့ပါတယ်အာဏာသိမ်းစစ်တပ်ကအခုလိုတပ်ဖြတ်ရဲတာဟာကုလသမဂ္ဂနဲ့အာဆီယံနိုင်ငံတွေရဲ့မြန်မာနိုင်ငံပေါ်လိလူရှုမှုတွေကြောင့်ဖြစ်တယ်လို့စစ်တပ်ကတော်လှန်နေတဲ့သူတွေကဝေဖန်ပါတယ်အာဏာသိမ်းစစ်တပ်ကအခုလိုရဲသားတွေကိုပြစ်မှတ်ထားတိုက်ခိုက်တာဟာပြည်သူတွေကိုအကြောက်တရားအတွင်းပြီးစစ်အုပ်ချုပ်ရေးက
ကထပ်မံလှုပ်ဆောင်လာနိုင်တယ်အဲ့လိုအနာဖီဆိုင်လှုပ်ရှားမှုပြုလုပ်ထားတဲ့ပူကြီးလင်းထအောင်ကပြောပါတယ်ဒါအန်ယူဂျီအနေနဲ့စကိုင်းတိုင်းအတွင်းမှာတရားဥပဒေစိုးမိုးမှုနောက်ပြီးတော့တခြားသောအုပ်ချုပ်ရေးပိုင်းတွေအစပြီးတော့တည်ထောင်လာတာတွေ့ရတယ်ဒါစစ်တပ်ရဲ့ဆုံးရှုံးမှုတွေလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒီလိုလုပ်လာနိုင်နေရအဲ့တော့ဒါတွေဘာလို့လှုပ်လို့ရရလဲဆိ
ကျွန်တော်တို့မရအောင်အကြောက်တရားတွေဝင်သွားအောင်ဒီလိုမျိုးရဲဆက်ဆက်တက်ပြဖြတ်ပြတဲ့ဟိုလောက်ရတခုလို့တော့ကျွန်တော်ကတော့မြင်တယ်လူသားညီညီအစိုးရတမရယုံပြောရေးစုဝင်ရှိသူကလည်းအနာသိစစ်တပ်ဟာတပ်သွင်းပြုတ်ကွဲမှုတွေကိုပြန်ထိန်းချုပ်နိုင်မှုနဲ့ပြည်သူတွေကိုအကြောက်တရားနဲ့အုပ်ချုပ်မှုအတွက်အခုလိုအရသာပြည်သူတွေကိုပြတ်မှတ်ထားတိုက်ခိုက်နေတာလို့ဆိုပါတယ်သူတို့အုပ်ချုပ်ရင်လည်း
ဒီတစ်ချိန်တည်းမှာလည်းသူတို့ရဲ့စစ်တပ်ကလည်းတူခွဲနေတဲ့အနေထားမှာရှိတယ်ဆိုတော့သူတို့မှာအဲ့လိုအကွဲပြဲတွေစပြီးတော့ဖြစ်နေတဲ့အကြောင်းတွေပေါ်လာတဲ့အချိန်မှာသူတို့အနေနဲ့သူတို့တက်ကိုလည်းသူတို့ချင်းချောက်တာအဲ့တော့ဒုထုကိုဟိုအပြစ်မဲ့ဟိုရက်သားကိုတက်ချက်ချင်းအပြင်သူတို့ရဲ့အာဏာကိုတည်မြဲဖို့အတွက်ကြိုးစားတာသူတို့ရဲ့သုံးဆောင်နေတာသူရှုံးနေနေတဲ့ဟာကိုသူတို့အနေနဲ့အ
ကုလသမဂ္ဂနဲ့အာဆီယံနိုင်ငံတွေရဲ့ရှုံးချနေတဲ့ဂျာကမျက်ွယ်ပြုတ်ပြီးတော့အကြမ်းဖက်မှုတွေကိုစိုးစိုးရွားရွားလှုပ်ဆောင်နေတယ်လို့ထုတ်ပြန်ပါတယ်။ဆီယနာတိမ်မှုအဆုံးသက်ပြီးအာနာရှင်စနစ်ကိုမြန်မာမျိုးဘော်ကနေအပီးတိုင်ဖယ်ရှားနိုင်မှာပြည်သူလူထုတင်းကျပ်အေးအေးယူဆောင်ရွက်နိုင်ခြင်းမရှိသေးရင်တော့အခုလိုအချိန်မျိုးမှာ ထိကိတ်တရားရနေတဲ့မြန်မာပြည်သူတွေကိုအရေးပေါ်လူသားချင်းစာနာမှုနဲ့စေဝါကူတာမှုတွေကိုချက်ချင်းဆောင်ရွက်ပေးလို့ရနိုင်တယ်လို့တမနာရုံပြောရေးဆိုခွင့်ရှိသူကပြောပါတယ်။မြန်မာလူမျိုးတွေအတားအကျအခြေတကယ်အရေးကြီးတဲ့အချိန်မှာဒါလွတ်သွားတဲ့ဟာကမြန်မာလူမျိုးတစ်မျိုးလုံးမြန်မာတိုင်းနိုင်ငံလုံးကိုမလေးစားတာ။နောက်ပြီးတော့ကုလသမဂ္ဂရဲ့လူ့ခွင့်ရေးကောင်စီကမနေ့တနေ့မှာဒီ ဒါကကအာဆီယံဥက္ကဋ္ဌကိုပြီးခဲ့တဲ့အပတ်တွင်းမှာပြောတယ်လူသားချင်းစာနာမှုအထောက်အကူတွေပြုဖို့အတွက်ကိုဒါဆောင်ရွက်နေတာတိုးတက်မှုရှိတာတဲ့လက္ခဏာရှိတယ်ဆိုတော့ပြောတဲ့အချိန်မှာလုပ်သွားတယ်ဒါအာဆီယံကိုမလေးစားတာဆိုတော့မြန်မာတကြံအတားတကြံကိုမလေးစားဘူးအာဆီယံမလေးစားဘူးကုလသမဂ္ဂကိုမလေးစားဘူးဘာမှမလေးစားဘဲနဲ့သူတို့အာဏာယူတဲ့အာဏာဒီအာဏာရထိန်းနိုင်ဖို့အတွက်စူးစမ်းတဲ
ဆက်တက်ကိုလက်နက်ထောက်ပတ်ပေးနေတဲ့သူတွေကြောင့်မြန်မာဆက်တက်ကအပြစ်မဲ့တဲ့ပြည်သူတွေကိုတပ်ဖြတ်နေတာဖြစ်ပြီးကမ္ဘာကောင်းဆောင်တွေအနေနဲ့ကလေးတွေဘလောက်များများသိကြမှာဒီလိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေရပ်တန့်မှုလှုပ်ဆောင်နိုင်မလဲလို့ကုလသမဂ္ဂရဲ့မြန်မာလူ့အခွင့်အရေးဆိုင်ရာအထူးကိုယ်စားလှယ်တွန်အန်ဒရူးကသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာရေးသားပါတယ် ကုလသမဂ္ဂလူမျိုးရေးကောင်စီရဲ့ဆုံးဖြတ်ချက်အတိုင်းစစ်တပ်အနေနဲ့မြန်မာလူမှုအပေါ်မှာအကြမ်းဖက်တိုက်ခိုက်မှုတွေကိုရပ်တန့်ဖို့နဲ့ဒီတိုက်ခိုက်မှုတွေမှာတာဝန်ရှိတဲ့သူတွေကိုအရေးယူရမယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ပြောရေးဆိုခွင့်ရှိသူကပြောပါတယ်စစ်တပ်ရဲ့အာဏာသိမ်းနှစ်နှစ်ကျော်အတွင်းမှာပဲစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပြတ်ခတ်တပ်ဖြတ်မှုတွေကြောင
Don't know near Liz and Niba, they soon gave each body. General Onduakmia.